ဒီတစ်ခေါက်ခီးစဉ်လေးရတော့တောင်အမေရိကမှာရှိတဲ့ပရူးနိုင်ငံကိုသွားလည်ခဲ့တဲ့ခီးစဉ်လေးပဲဖြစ်ပါတယ်လို့ဆိုတော့ဆမ်မွန်ရဲ့ခီးစဉ်ကတော့ပေါ့နော်အိန္ဒိယနေပြီးတော့ဂျော်ဂျီယာစတိတ်မှာရှိတဲ့အတ္တလန္တာကိုသွားပါတယ်အတ္တလန္တာနေပြီးတော့ကိုလံဘီယာနိုင်ငံမှာရှိတဲ့ဘိုဂိုတာမြို့ကိုပေါ့နော်အမှ transit တစ်ခေါက်ပြန်စီးပါတယ်လို့ဆိုတော့ကိုလံဘီယာဘိုဂိုတာလေးစိတ်မှာကြတော့3နာရီလောက် transit စောင့်လိုက်တယ်ပေါ့နော်ဆိုတော့အဲ့ဒါနေပြီးတော့ပရူးနိုင်ငံရဲ့မြို့တော်ဖြစ်တဲ့လီမာမှာ immigration ဝင်ရပါတယ်လို့ဆိုတော့လီမာကတော့ဆိုင်းမွန်ရဲ့ final destination မဟုတ်ပေါ့နော် immigration ဝင်ပြီးသွားတဲ့နောက်ပိုင်းမှာတော့နောက်ထပ်လေးရင်သဆင့်စီးပြီးတော့Costco ရောက်ပါတယ်လို့ဆိုတော့ Costco ကတော့ဒီပရူးနိုင်ငံရဲ့နာမည်ကြီးတဲ့ Machu Picchu သွားတက်မယ်ဆိုလို့ရှိရင် Costco မြို့ကအနီးဆုံးမြို့ဖြစ်တာပေါ့နော်ဆိုတော့ဒါကတော့Costco ညတကောင်12နာရီကျော်တနာရီလောက်မှရောက်သွားတာပေါ့နော်ဆိုတော့တကယ်ချင်းတွေကတော့ရောက်နေပြီဆိုတော့သူတို့ကတော့ဒီငှားထားတဲ့ Airbnb မှာပေါ့နော်ဒါကတော့မနေ့ကတညအိတ်လိုက်ပြီးနောက်မနေ့ပါလို့ဆိုတော့ဒါ day 1ပေါ့နော် Costco ရောက်ပါပြီလို့ဆိုတော့ဒီအိမ်လေးကမဆိုးဘူးသီလားဆိုတော့တပတ်လုံးငှားတာပေါ့နော်စနေညကနေငှားပြီးတော့နောက်တစ်ပတ်စနေညဆို9ရက်ပေါ့နော်9ရက်ငှားလိုက်တာကိုAmerican dollar နဲ့ဆိုလို့ရှိရင်150ကျော်လောက်ပဲကြာတာပေါ့နော်ဆိုတော့အိမ်ကလည်းနှစ်ထပ်ပေါ့နော်အခန်းကနှစ်ခန်းပါတယ်ဆိုတော့တကယ်ချင်းလင်မယားကတော့အောက်ထပ်ကအခန်းကိုယူတာပေါ့နော်အောက်မှာမီးဖိုးချောင်တွေလည်းရှိပါတယ်လို့ဆိုတော့ဒီမှာသွားနေတဲ့အခါကျတော့သူတို့ရဲ့ဒီနေရာလေးကတော့အရင်တော့ကမြို့ဟောင်းရဲ့ရှိတဲ့နေရာလေးပေါ့နော်မြို့ဟောင်းထဲမှာပဲထပ်ဆောက်ထားတဲ့နေရာလေးဆိုတော့သူတို့ရဲ့မြို့ရဲ့အကွက်ချတာတွေဘာတွေကအခုဒီခေတ်လို့စီပင်သားရလိုမျိုးစနစ်ကြတာမဟုတ်ပေါ့နော်သူတို့ပဲလမ်းကြိုလမ်းကြားထဲမှာချင်းချင်းကြပ်ကြပ်အဲ့လိုဆောက်ထားတာလေးကိုမြင်ရတဲ့ခါကျတော့ခန်းစားချက်တစ်မျိုးပေးတာပေါ့နော်။အော်ဒါအရင်တော့ကရှေးဟောင်းလွန်ခဲ့တဲ့နှစ်ပေါင်းပေါ့နော်900 600ကလေးလူတွေနေခဲ့တဲ့မြို့ပါလားဆိုတဲ့ခန်းစားချက်မျိုးရပါတယ်လို့ဆိုတော့ဒါကတော့မနက်စာပေါ့နော်။ဒါကဒီကိုလံဘီယာနိုင်ငံဖရူးနိုင်ငံနဲ့ချီလီနိုင်ငံမှာပေါက်တဲ့အဲခိုကာအရွက်ပေါ့ခိုကာအရွက်ကဒီအားလုံးသိတဲ့ဘန်းပေါ့နော်ခိုကင်းထုတ်တဲ့နေရာမှာအသုံးပြုတဲ့အရွက်ဖြစ်ပါတယ်လို့ဆိုတော့ဒီနိုင်ငံမှာကျတော့သူကမနက်ပိုင်းအနေနဲ့သူကထီးအနေနဲ့တောက်ကြတယ်ဆိုတော့သူကကဖင်းဓာတ်အများကြီးပါတယ်အတွက်ကြောင့်မလို့ညနေပိုင်းဆိုရင်ပေါ့နော်မတောက်ရဘူးဆိုပြီးတော့ guide တွေကတော့ recommend ပေးပါတယ်လို့ဆိုတော့ဒါတော့မနေ့ပေါ့နော် breakfast တွေစားပြီးတော့ဒီ Airbnb နဲ့တိတ်မွေးတဲ့နေရာနားမှာရှိတဲ့ဒီ museum ပေါ့နော်သူတို့ culture museum ကိုသွားပြီးတော့လက်မှတ်သွားဝယ်ကြတာပေါ့ဆိုတော့ तू ကဒီမှာလက်မှတ်ဝယ်တဲ့ခါဆိုလို့ရှိရင် तू ကဟိုပေါ့နော်တပတ်လက်မှတ်ဝယ်လိုက်ဆိုရင်အဲ့ဒီမှာသူတို့ရဲ့ Solis နဲ့ဆိုရင်130ပေါ့နော်ဒါသူတို့ရဲ့ငွေပေါ့နော်ဆိုတော့ American dollar နဲ့ဆိုရင် तू က$35လောက်ကျတယ်ဆိုတော့ attraction 12ခုလောက်ကိုသွားလို့ရတယ်ဒီမြို့ပြက်ကြီးတွေပေါ့နော်ပြီးတော့မြို့ထဲမှာရှိတဲ့ museum တွေတော်တော်များများဒီလက်မှတ်နဲ့ဝင်လို့ရတာပေါ့နော်ဆိုတော့တကယ်လို့များသွားဖြစ်မယ်ဆိုလို့ရှိရင်အဲ့ဒီ$35ပေးရတဲ့လက်မှတ်ပေါ့နော်တပတ်စာကိုဝယ်တာအရန်တန်တယ်ဆိုတဲ့အကြောင်းကို recommend ပေးချင်ပါတယ်လို့ဒါတော့ဒါသူတို့အင်ကာခက်မှာပေါ့နော်သူတို့ယဉ်ကျေးမှုအရာပြုလုပ်ခဲ့တဲ့ဒီအိုးတွေခွက်တွေတောင်းတွေပလုံးတွေပေါ့ဆိုတော့ဒါကတော့သူတို့ရဲ့အရင်တုန်းကဒီမှာပေါ့နော်သူတို့အုပ်စိုးခဲ့တဲ့ဘုရင်ပေါ့ royal ပေါ့နော်တော်ဝင်မျိုးနွယ်တွေကသူတို့ရဲ့ခေါင်းကိုပေါ့နော်တခြားတာမန်တွေထူးခြားအောင်လို့ဆိုခေါင်းရှည်ရှည်နဲ့ဖြစ်အောင်ဆိုပြီးတော့သူတို့ငငယ်ကလေးကနေပေါ့နော်ဒီကလေးရဲ့ခေါင်းတွေကိုသူတို့အဲ့လိုမျိုးခွဲပြီးမှပေါ့နော်အဲ့လိုခြုံအောင်ပေါ့အဲ့လိုငငယ်ကလေးအဲ့လိုကျိုးတွေပတ်တီးနဲ့စီးထားတဲ့အကြောင်းကိုသူကအဲ့မှာဒီမှာပြထားတာပေါ့နော်ဆိုတော့ဒီဥကောင်းခွန်တွေကိုကြည့်တဲ့ခါလို့ရှိရင်သူအသက်ကြီးသွားတဲ့အထိတောင်မှဒီဥကောင်းအဲ့ရာကဆက်မသွားဘူးဆိုတော့မြင်ရတယ်ပေါ့နော်ဆိုတော့အသက်ငယ်တုန်းကကလေးတွေဆိုတော်တော်လေးခံစားရမှာပေါ့နော်သူတို့ခေါင်းကိုသူကမချွန်အောင်ပေါ့နော်အဲ့လိုသူကအဲ့လိုတိတ်ပြီးတော့ကြက်တိတ်ပြီးတော့ပတ်တီးနဲ့စီးထားတာဆိုတော့အဲ့ဒီခေါင်းတွေကိုမြင်လိုက်ရတဲ့ခါတော်တော်ကြက်သိမ်းထားရတယ်ပေါ့နော်ဒါကတော့သူတို့ရဲ့ရိုးရာဓလေ့အရာပေါ့နော်ဒီဟိုတကြိုတဲ့ဒီမမ်မီအယုတ်တွေပေါ့ဆိုတော့ဒါကတော့တကယ်မမ်မီအစစ်အယုတ်တွေပါလို့ဆိုတော့ဒီမှာသူတို့ရဲ့ဓလေ့ကအញ្ញမ်းထူးဆန်းတယ်တိလားဆိုတော့ဒီတည်သွားတဲ့လူဒီပေါ့နော်သူရဲ့ဘိုးဘွားစင်ဆက်တွေကိုသူတို့အဲ့လိုတင်ထားပြီးတော့ပွဲလန်းနေတပင်ရှိပြီဆိုတော့သူကခေါ်ထုတ်လာတာပေါ့နော်အဲ့လိုမျိုးအယူအဆရှိတယ်ပေါ့နော်ဆိုတော့ဒီဟာကတော့အခုတော့သူကSpanish တွေကဝင်လာတဲ့အခါကျတော့ရှင်ပေါ့နော်ဒီ Inca Empire ကိုဖျက်ဆီးပြီးနောက်ပိုင်းလိုက်မှာပေါ့နော်သူတို့ကဒီ church building တွေကိုဒီ Nogo original မြို့ရိုးမှာဒါဆောက်ထားတာဆိုဒီကြောက်တုံးတွေဆိုလို့ရှိရင်သူကဒါ Nogo original မြို့ရိုးတွေပေါ့နော်ဆိုတော့ဒီမှာနာမည်ကြီးရပေါ့နော်ချက်ဆက်မှုရက်ဆက်ရန်တရားတွေ modern technology တွေမပါဘဲနဲ့ဒီကြောက်တုံးတွေကိုပေါ့နော်သူတို့အဲ့လိုကတ်နေအောင်ပေါ့နော်
သူတို့တီဆောက်နိုင်ခဲ့တယ်ဆိုတဲ့အကြောင်းကိုပြောတာဆိုတော့ဒီမှာကြည့်မယ်ဆိုလို့ရှိရင်အောက်မှာစီထားတဲ့ကြောက်တွေကတော့ modern ဒီ kit မှာပြန်ပြီးလုပ်ထားတာပေါ့နော်အပေါ်ပိုင်းမှာညီညာနေတဲ့ကြောက်တွေကကျတော့ဒီရှေ့ခေတ်ကလုပ်ထားတာပေါ့နော်ဆိုတော့ဒါက museum နဲ့အထွက်လာပေါ့နော်မြို့ထဲသွားမယ်ဆိုပြီးတော့သွားရလာမှာပေါ့ဖြစ်ချင်တော့ဒီနေ့ကကြည့်ရတာဘိုက်ကာတွေရဲ့သူတို့ရဲ့ဒီနေ့စပိန်စီးကြတဲ့ပွဲထင်ပါတယ်ဘိုက်ကာတွေအများကြီးတွေ့ပါတယ်လို့ဆိုတော့ပရူးနိုင်ငံကိုရောက်သွားတဲ့အခါမှာလေအထူးသဖြင့်ဒီ Costco မှာဆိုလို့ရှင်ပေါ့နော်ကိုကရောက်သွားတဲ့အခါကျတော့ရှင်ဒီပရူးနိုင်ငံသားနိုင်ငံသူတွေကိုကြည့်ရတာပေါ့နော်အရန်စင်တာကိုတွေရုပ်နဲ့လေအသားလည်းညိုတယ်အရက်ကလည်းကိုတွေနဲ့ level လောက်ရှိရပေါ့ယောက်ျားလေးဆိုတော့အရန်မရှိဘူးကိုထက်အများကြီးရှင်2လက်မှ3လက်မှလောက်ပဲရှိရလေနော်အဲဆိုတော့ကြည့်လိုက်ရင်ဟိုကိုနယ်မြေဒေတာကိုပြန်ရောက်သွားတယ်လို့မျိုးပဲပေါ့နော်သူတို့ပြောတဲ့ Spanish ကိုနားမလည်တာတခုကလွဲလို့ပေါ့နော်ဆိုတော့သူတို့ကလည်းကိုယ့်ကိုအမှုတွေ့ပြီဆိုရင်ဟို Spanish လို့ပြောတတ်တယ်လို့ပဲထင်ပြီးတော့အမြင်လာစကားလာပြောရပါတော့ကိုကအဲ့ခါကျတော့ oh I don't speak Spanish ဆိုပြီးမှပြန်ပြောရတာပေါ့နော်အရင် feeling တော့အောက်ပါတယ်လို့နော်စိတ်ထဲမှာအော်ငါနည်းနည်းပါးဖြစ်တင်ထားရင်အကောင်းဆိုပြီးတော့ပေါ့နော်နှောင်ထားရတာပေါ့ဒါတော့မြို့လေကောင်ကိုသွားပါတယ်လို့ဆိုတော့ကြည့်ရတာ Costco ကမြို့သူမြို့သားတွေကအရန်ပျော်တတ်တဲ့မြို့သူမြို့သားတွေလို့ပြောရမှာပေါ့နော်။ဘာကြောင့်လဲဆိုတော့ Simon တို့သွားနေတဲ့အဲ့ချိန်တစ်ပတ်လုံးမှာပေါ့နော်။နေ့တိုင်းလို့နေ့ရောညပါအဲ့လိုပွဲရှိတာ။ကတဲ့လူကလည်းကပေါ့နော်။အချင်းဆိုတဲ့လူကလည်းဆိုအဲ့လိုသူတို့ရဲ့ရိုးရာပုံတီးရဲ့လူကတီးနေပေါ့နော်။အော်ဆူညံပွက်လုံးရိုက်နေတာပဲ။ဖြစ်ချင်တော့အဲ့ချိန်ကဆောင်းတွင်းဆိုတော့ကြည့်ရတာသူတို့ရဲ့စိုက်ပျိုးရေးအလုပ်တွေပါတယ်လဲလှုပ်ရှားမရှိတော့လူတွေကလည်းအခါမှာအနားယူတဲ့အချိန်နဲ့တိုက်ဆိုင်သွားလို့လားတော့မသိဘူးပေါ့နော်။ပွဲလမ်းတစ်ပင်ကအများကြီးရှိတော့ကိုရီအတွက်ကတော့အကြိုက်တွေ့တာပေါ့နော်။ဆိုတော့သူတို့ရဲ့ဝတ်စုံတွေသူတို့ရဲ့ရိုးရာဒီအကတွေမြင်ရတာအရန်ပေါ့နော်။စိတ်ဝင်စားဖို့ကောင်းပါတယ်လို့ပရူးနိုင်ငံသွားလို့ရှိရင်နောက်တစ်ခုသတိပြုရမှာကသူကပင်လယ်အမြင့်မှာရှိတဲ့နေရာမို့လို့ပေါ့နော်ဟိုဒီမြေနေပိုင်းကလာတဲ့လူတွေဆိုလို့ရှင်ဒီ altitude sickness လို့ခေါ်တဲ့ဒီအမြင့်မှာပေါ့နော်အဲ့လိုမူးတဲ့တန်ကိုခံစားရတဲ့လူတွေရှိတယ်ပေါ့နော်ဆိုတော့ Simon ကကျတော့ဟိုပြောမယ်ဆိုရင်မြစ်ချနာလာဆိုတော့အဲ့လောက်ထိတော့မဖြစ်ဘူးပေါ့နော်ကိုကလည်းအဲ့လို altitude မြင့်တဲ့နေရာမှာနေခဲ့တယ်ဆိုတော့ဒီ Costco မြို့ဆိုလို့ရှိရင်သူကပင်လယ်မြေမျက်နှာပြင်အထက်ပေပေါင်း1000ကျော်မှာတည်ရှိတာပေါ့နော်မာချူပီချူကကြည့်လိုက်ရင်တော့အရန်မြင့်တယ်လို့ထင်ရတယ်မာချူပီချူကကျတော့ပေ8000ကျော်လောက်မှာပဲရှိတာဆိုတော့ Costco မြို့ကမာချူပီချူတဲ့ဆိုင်ပုံမြင့်တဲ့နေရာမှာရှိတာပေါ့နော်ဆိုတော့သူတို့ဒီ travel guide တွေ recommend ပေးတာကျတော့ရှင်ပေါ့နော်အဲ့လိုမာချူပီချူကိုသွားမတက်ခင်ပေါ့နော် Costco မဟုတ်ရင်လီမာမြို့မှာအနည်းဆုံး2ရက်လောက်နေပြီးတော့ပေါ့နော်ဒီ altitude ပေါ့နော် high altitude နဲ့လက်ရောညီထွေဖြစ်အောင်ပေါ့နော်အဲ့ဒီမှာ2ရက်လောက်နေပြီးမှပဲမာချူပီချူကိုတက်ပါဆိုပြီးသူတို့ recommend ပေးရပါမဟုတ်လို့ရှိရင်ပေါ့နော်ဒီအမြင့်ကိုရောက်တဲ့ခါကျလို့ရှိရင်ဒီ altitude sickness ရတဲ့ခါကျရင်ဟိုတောင်မတက်နိုင်မဖြစ်တာပေါ့နော်ဆိုတော့ဒါပထမရက်မှာဆိုတော့ခုနဒီနာသွားကြည့်ကြတာပေါ့နော်ခုနအရှိမပြောထားလို့မျိုး$35နဲ့ပေးဝယ်ထားတဲ့လက်မှတ်ထဲကနေဝင်လို့ရတဲ့ attraction တစ်ခုဒီနေရာကိုရောက်သွားတာပေါ့နော်ဆိုတော့ဒီနေရာကကျတော့ view ကတော်တော်ကောင်းတယ်ဘာကြောင့်လဲဆိုတော့မြို့ကိုလေအပေါ်စီးကနေမြင်ရဒါကတော့ Costco မြို့ပေါ့နော်သူကတောင်ကျိုင်ဝန်းထဲမှာရှိတာသူရဲ့လူဦးရေက Costco ကတော့မြို့သေးတယ်လို့ပြောအောင်ပေါ့နော်လူဦးရေ9သိန်းကျော်လောက်ပဲရှိတာပေါ့နော်ဆိုတော့ဒီမှာဒီစစ်ဒါတော့အရင်တော့ကမြို့ဟောင်းကိုမှာပေါ့နော်အခုလက်ရှိပြန်ဆောက်ထားတာဆိုတော့မြင်ရတဲ့အတိုင်းပေါ့နော်သူကအကွက်သေးချာရိုက်ထားတာမရှိဘူးပေါ့နော်လမ်းနေဆိုရင်လည်းအဲ့လိုကွေ့ကောက်ပြီးတော့ဟိုဟာရှိတာပေါ့နော်ဆိုတော့ဒီမြို့ရဲ့ဒီဘက်ဘေးကိုရောက်သွားတဲ့ခါကျလို့ရှင်တော့ဒီမြို့တစ်ရောက်သွားတာပေါ့နော်မြို့တစ်ရောက်သွားတဲ့ခါလို့ကျွန်တော်တော့အခုခေတ်ရဲ့စီပင်တာယာကုတ်နေတဲ့သူကပြန်ဆောက်ထားတဲ့ကြောင့်မလို့အဲ့ဒီဘက်ကကျတော့လမ်းနေပါလေကျတော့ဖြောက်နေပေါ့နော်ဆိုတော့ဒီနေရာကတော့သူတို့အရင်တုန်းကပေါ့နော်အဲ့လိုရင်ပြင်လို့ခေါ်ရမလားပေါ့နော်သူတို့ရဲ့အုပ်စိုးသူဘရင်ကဒီနေရာမှာဆိုရင်ရှင်သူတို့ရဲ့ဟိုပွဲတွေပါတယ်ရှိလို့ရှင်ဒီမှာပေါ့နော်ပြည်သူပြည်သားတွေကလာပြီးတော့စုတဲ့နေရာပေါ့နော်ဆိုတော့ကြောက်တုံးအကြီးကြီးတွေကိုသူတို့အမှအကုန်လုံးပေါ့နော်စက်တွေနဲ့မပါဘဲနဲ့အဲ့လိုပဲပေါ့လူတွေနဲ့ပဲအဲ့လိုသူတို့ဆောက်ထားတာပေါ့နော်တော်တော်လေးကိုလှတာပေါ့နော်ဒီဟိုကြောက်တုံးနေဆိုရင်လည်းတစ်ခုနဲ့တစ်ခုကြားမှာပေါ့နော်စာရွက်တောင်မှညက်ပြီးတော့ဖြတ်သွားလို့မရအောင်ပေါ့နော်အဲ့လိုစီးစနစ်ကြောက်အောင်တို့အခုဆောက်ထားတာအခုချိန်ထိပေါ့နော်ပညာရှင်တွေကြားထဲမှာပေါ့နော်အဖြေရှာလို့မရဘူးပေါ့နော်အခုနောက်ပိုင်းပြန်လုပ်တဲ့ကြောက်တုံးတွေဆိုရင်လည်းအရင်ခက်ကလုပ်ခဲ့တဲ့ကြောက်တုံးတွေကိုမညီဘူးပေါ့နော်
အခုဒီညမှာဆိုလို့ရှိရင်ဒါကအကုန်လုံးတူးဖော်လို့မပြီးသေးဘူးဒါတချို့နေရာနေမှာဒါတူးဖော်နေတုံးပေါ့နော်ဆိုတော့ Simon တို့ရောက်သွားတော့ကပေါ့ကန်ကောင်းလုံးပေါ့နော်အဲ့မှာသူတို့တူးဖော်နေတဲ့ဒီ archaeologist တွေကိုအဲ့မှာတွေ့ခဲ့ရတာပေါ့နော်ဆိုတော့ဒီနေရာကကျတော့ဟို Simon ထင်တာကဒီနေရာကြောက်တုံးကပေါ့နော်ငလင်တန်ကြောက်တခုခုပြကြောင်ဒီဟာလဲကျသွားလို့ထင်တာပေါ့နော်အမဟုတ်ရင်ဒီလေကားကြီးကပြောင်းပြန်ဖြစ်နေတာပေါ့နော်ဆိုတော့အဲ့မှာမြင်နေရတာဒါ archaeologist တွေကအဲ့မှာသူတို့အဲ့မှာတူးနေတာပေါ့နော်ဆိုတော့အနားထိတော့သွားလို့မရဘူးပေါ့သူကဘေးမှာဟိုကြိုးသားထားတဲ့ခါကျတော့အမှဒီပေါ့နော်သူတို့ဒီလက်တွေ့လုံနေကြနေတဲ့ archaeologist တွေပဲအားလို့ဆိုတော့ဒီအုပ်စုကတော့ပြင်သစ်ကထင်တယ်သူတို့ပြင်သစ်လို့ပြောနေရကြတယ်တော်တော်လေးအတန်ကျဲဒီအဖွဲ့လည်းဒါကတော့သူ့ရဲ့အဲ့ဒီကွင်းပြင်ကိုပတ်ကြည့်ကြတာပေါ့နော်ဆိုတော့ဒီနေရာကအရင်တုန်းကဒါဟိုရေကန်လိုမျိုးရေအိုင်လိုမျိုးလုပ်ထားတဲ့နေရာလို့ထင်တာပေါ့နော်ဆိုတော့ဒါကအမှတ်မထင်မဲနဲ့ပေါ့နော်ဝင်ကြည့်လိုက်တဲ့အခါကျတော့လေသူကအထက်မှာလျှို့ဝှက်လိုင်ကောင်းဖောက်ထားတဲ့နေရာဖြစ်နေတာဒန်ကအဲ့ဒါအထက်မှာလိုင်ကောင်းရှိရဲ့ဝင်ကြည့်မယ်ဆိုသူကရှေ့ကသွားလိုက်အဲ့နဲ့ဆိုင်မွန်လည်းနောက်ကလိုက်တော့နောက်တငယ်ချင်းကလည်းနောက်ကနေပြန်လိုက်တာပေါ့နော်အထက်မှာတော်တော်လေးမောင်းနေဘယ်လောက်ထိရှည်လဲဆိုရင်ပေ200လောက်ရှည်တယ်တဲ့လိုင်ကောင်းကအထက်ရောက်သွားအစပိုင်းမှာတော့မြင်ရတဲ့ရဲ့အလင်းရောင်ပေါ့နော်အထက်ရောက်သွားတဲ့ခါကျတော့လုံးဝမှောင်သွားတာပေါ့နော်ကြောက်နဲ့ပဲသွားလိုက်တာဟုတ်ပဲတချမ်းကိုပြန်ရောက်သွားပါတယ်လို့ There's a ton of here. Yeah, yeah. It's too dark. Yep. Wait, what? ဒါကတော့လိုင်ကောင်းဟိုဘက်တစ်ဖက်ကိုပေါ့နော်ပြန်ပြီးတော့ရောက်သွားတဲ့အချိန်မှာပြန်ရိုက်ထားတာပေါ့နော်ဆိုတော့ဒီလိုင်ကောင်းတွေထွက်လာပြီဆိုရင်ဒီနေရာကိုရောက်လာတာပေါ့ဆိုတော့ထင်တာတော့ဒီနေရာအရင်တုန်းကပေါ့နော်ဟိုသူတို့ရစ်ပူဇော်တဲ့နေရာလို့ထင်တာပေါ့နော်ဆိုတော့ဒါကတော့အဲ့ဒီနေရာကနေထွက်လာပြီးတော့မြို့ထဲကိုပြန်သွားတာပေါ့ဆိုတော့ဒါသူတို့ရဲ့မြို့လမ်းတွေပေါ့နော်အရန်ချစ်ဖို့ကောင်းတယ်ဟိုလမ်းတစ်လျှောက်မှာလေးပန်းအိုးတွေအဲ့လိုမျိုးဟိုအိမ်တိုင်းကအဲ့လိုအလှဆန်ထားတာပေါ့နော်ဆိုတော့ဒါကတော့မြို့လေကောင်ကဈေးပေါ့နော်ဘာနဲ့သွားတူလဲဆိုလို့ရှိရင်မြစ်ကြီးနားဈေးလေမြစ်ကြီးနားမြို့လေကဈေးနဲ့တူတယ်ဆိုတော့ဒါကတော့ juice ဝယ်တောက်ကြတာပေါ့နော်ဆိုတော့ juice ကတစ်ခွက်ကိုသူတို့ရဲ့ငွေနဲ့ဆိုရင်10ကျပ်ပေးရတယ်ဆိုတော့ဒေါ်လာနဲ့ဆိုလို့ရှိရင်$3ခွဲလောက်ပေးရတာပေါ့နော် And I got 2 glasses. ဆိုတော့ဒီမှာလက်ဆောင်ပစ္စည်းတွေရောင်းတယ်အသားတွေငါးတွေရောင်းတယ်ဟင်းသီးဟင်းရွက်တွေလည်းရောင်းတာပေါ့နော်ဆိုတော့ဒါတကယ်ပြောမှဆိုရင်ဗမာပြည်ဈေးလိုမျိုးပေါ့နှစ်ယောက်သားဗာလည်းမသိဝယ်စားမယ်ဆိုပြီးစကားမပေါက်လို့ဟိုဘက်ပြောဒီဘက်ပြောနေရီနေရတော့ပီရူးနိုင်ငံကအာလူးတွေရဲ့ original မြို့တော်ပေါ့နော်ဆိုတော့ပီရူးမှာပေါ့အာလူးမျိုးပေါင်းရာထောင်နဲ့ချီပြီးရှိတာပေါ့နော်ဆိုင်မွန်လည်းအဲ့ဒီရောက်တဲ့ခါကျမှပဲမတွေ့ဘူးတဲ့အာလူးမျိုးစိတ်တွေအများကြီးကိုတွေ့ခဲ့ရပါပေါ့နော်ဒါကတော့နောက်မနေ့4နာရီပေါ့နော်ထိုးကုမ္ပဏီကနေပြီးတော့လာကြိုပါတယ်လို့အဲ့ဒါဘတ်စကားနဲ့ပေါ့နော်ဘတ်စကားနဲ့2နာရီလောက်စီးရပြီးတော့ breakfast စားတယ်ပြီးတော့ breakfast စားပြီးတော့နောက်ထပ်ဘူတာယုံကိုသွားရတာပေါ့နော်နောက်ထပ်နိုင်ဝက်လောက်စီးပြီးတော့ဘူတာယုံကိုရောက်တယ်ယထာကိုကျတော့တနာရီခွဲလောက်စီးပြီးတော့နောက်ဆုံးမာချူပီချူကိုစတက်ရမယ်မိုင်ပေါ့နော်အဲ့ဒီစုရက်ကိုရောက်ပါတယ်လို့ဆိုတော့ဒါကတော့လမ်းတစ်ထောက် breakfast စားဖို့နားတဲ့နေရာပေါ့နော်ဆိုတော့တောင်တွေကိုပေါ့နော်နင်းကတွေ့ရတဲ့အခါပထမဆုံးတွေ့ရတဲ့အခါကျတော့အရန်စိတ်ပျော်တာလူကလေအဲ့လိုဟိုတောင်ပေါ်သူမို့လို့လားတော့မသိဘူးအဲ့လိုတောင်နေနဲ့မြင်လိုက်ရပြီဆိုရင်အိမ်ပြန်ရောက်သွားလို့ခံစားရတယ်လေနော်ဆိုတော့အင်ဒီယားနာကဘာမှမရှိဘူးလေနော်တောင်လည်းမရှိဘူးတကယ်ဟို flat မြေပြန့်ဒေသကြီးဆိုတော့လေအဲ့လိုတောင်နေရှိတဲ့နေရာကိုမြင်ချင်တယ်ဆိုရင်ကွာတကူးတကအဲ့လိုနေရာတွေသွားမှပဲမြင်ရတယ်ဆိုတော့ဒါကတော့ယထာစီးရပေါ့ယထာဘက်မှာလည်း entertainment တွေပါတယ်ပေါ့နော်ဆိုတော့ဒါမာချူပီချူကိုယထာနဲ့သွားမယ်ဆိုလို့ရှိရင် Costco နဲ့တိုက်ရိုက်သွားလို့ရတာပေါ့နော်ဆိုင်မွန်တို့ကတော့ကျတော့hiking ကိုတကူးတကတီးတန့်လုပ်ချင်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒီယထာကိုလမ်းတစ်ဝက်အထိစီးပြီးမှဒါ hiking လုပ်မဲ့သူတွေအတွက်တီးတန့်ပေါ့နော်ဒီနားကိုရက်ပေးပြီးတော့ကိုတွေကိုချပေးပြီးတော့ယထာဆက်ထွက်သွားတာပေါ့နော်ဆိုတော့အစထင်တာကွာအဲ့လိုမျိုးဘူဒါယုံလိုမျိုးမှချပေးမယ်လို့ထင်တာလေအဲ့လိုတောလဲကောင်ကြီးမှာပေါ့နော်အဲ့လိုမျိုးချပေးမယ်လို့မထင်ဘူးပေါ့နော်ဒါပေမဲ့ရှေ့မှာ guide တွေပါတယ်ဆိုတော့ကိုကအုပ်စုနဲ့သွားတာဆိုတော့အဲ့လောက်တော့မကြောက်ပါဘူးလို့ဆိုတော့ဒါကတော့ကိုရီကိုချပေးပြီးတော့ယထာထွက်သွားတာပေါ့နော်ဆိုတော့ဒီနေရာကနေစပြီးတော့ hiking လုပ်ဖို့ကိုဒီမှာ check point ရှိတာပေါ့နော်ဒီရောက်တဲ့ check point ရောက်တဲ့ခါလို့ရှိရင်သူကကြိုတင် booking လုပ်ထည့်ထားတဲ့အတိုင်းပဲကိုရဲ့ passport number တွေပေါ့နော်ဒီ passport original passport ကိုပြရတာပေါ့နော်သူတို့က passport နဲ့ check တယ်ဆိုတော့ Machu Picchu ကို hiking လုပ်မယ်ဆိုလို့ရှိရင်ကိုက
ကိုယ့်ဘောင်ကိုတီးတန့်အဲ့လိုသွားလို့မရအောင်သူကလေထိုးကုမ္ပဏီနဲ့သွားမှပဲရတာပေါ့နော်ဘာကြောင့်လဲဆိုသူကရှင်းဟောင်းအမွေအနှစ်တွေကိုဖျက်ဆီးမှာဆိုတဲ့အတွက်ကြောင့်မလို့သူကဟို permit ပေါ့နော်ဒီ permit ကိုလည်းထိုးကုမ္ပဏီတွေကနေပဲ apply လုပ်ပေးရတာပေါ့နော်ဆိုတော့ဆိုင်မွန်တို့ကနှစ်ရက်ပေါ့နော်2 days 1 night ပေါ့နော်နှစ်ရက်တောင်တက်တယ်တညကတော့ည camping အိတ်တယ်အဲ့ဒါကိုသူက600နဲ့ဒေါ်လာ625ပေးရပါပေါ့နော်တယောက်ကိုဆိုတော့0တော်တော်လေးကြီးတယ်ပြောအောင်ပေါ့နော်ဒါပေမဲ့ experience နဲ့ပြောရမယ်ဆိုတော့တန်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့တခြားနည်းနဲ့အဲ့လိုဒီ hiking လုပ်ဖို့ကကျတော့ကိုယ့်ဟောင်ကိုလုပ်လို့မရအောင်ထိုးကိုင်းနဲ့သွားရတယ်ဆိုတော့အဲ့မှာ permit ကြီးတွေဒီလမ်းမှာပေါ့နော် take care လုပ်တာတွေနဲ့တွက်လိုက်မယ်ဆိုတော့တန်တယ်လို့တော့ပြောရမှာပေါ့နော်ဆိုတော့ဒါကတော့အခု check point ကိုသွားနေတာပါလို့ Alright guys, go. Passport in hands, passport in hands. ဒါတော့ check point ပေါ့နော် check point မှာ passport တွေ check ပြီးတော့တောင်တက်မဲ့နေရာကိုဝင်လာတဲ့ဒီအခြေတောင်ခြေရစခန်းပေါ့နော်ဆိုတော့ဒီနေရာမှာပဲနောက်ဆုံးအိမ်သားတွေပါတယ်ရှိတာပေါ့နော်ဆိုတော့ guide ကပြောတာပေါ့နော်ဒါပြီးရင်တော့တောတိုးပဲရှိတော့တယ်ပေါ့နော်အပေါ်အလေးသွားခြင်းဒီမှာပဲသွားကြဆိုပြီးမှအဲ့မှာသွားကြတာပေါ့နော်ဆိုတော့အဲ့ဒီကနေတောင်ချီစကားနေထွက်လာပြီးတော့15မိနစ်20လောက်ကြာတဲ့ခါမှာဒီနေရာတဲ့အရင်တုန်းကမြို့ဟောင်းပေါ့နော်ဆိုတော့အရင်တုန်းကမြို့ဟောင်းတွေကိုဒီလမ်းတစ်လျှောက်မှာတွေ့ရတာဒါကတော့ပထမဆုံးတွေ့ရတာပေါ့နော်ဆိုတော့ဒီမှာ tour guide ကတော့ရှင်းပြတာပေါ့ဆိုတော့ဆမ်းမစဉ်းစားတယ်တိလားဒီလိုတောင်ကြိုတောင်ကြားထဲမှာလေခက်ကြီးမြို့တည်ပြီးနေတော့လေသူတို့ရဲ့ဒီစိုက်ပျိုးရေးတွေနဲ့တော်တော်လေးခက်ခဲမှာပဲပေါ့နော်အရင်တုန်းကပြန်စဉ်းစားကြည့်ရင်ပေါ့အရင်ခက်ကလူတွေဒါပေမဲ့သူတို့ရဲ့ဒီဇွဲလုံးလာဝရိယကိုမချီကျူးပဲမနေနိုင်ဘူးပေါ့နော်ဆိုတော့သူတို့ဒီလိုအလန်းခက်ခဲတဲ့နေရာမှာတော့မှသူတို့ဖြစ်အောင်ပေါ့နော်မြို့တည်ပြီးတော့နေကြတာပေါ့နော်ဆိုတော့ To get to the jungle. Machu Picchu or the archaeological site located along the အခုဒါအစတက်လာတဲ့ခါကျတော့လေလူကလေရမ်းတက်ကြွသေးရဲ့ဒီလားကိုအရှိရလူတွေနဲ့ကိုကလိုက်နိုင်သေးရဲ့ပေါ့နော်သူတို့ညံတော့ကိုလည်းလိုက်ညံတယ်ပေါ့နော်နောက်ထပ်3နာရီလောက်လဲကြာရောလူကမတက်နိုင်တော့တာတော်မကလေဒီခရီးကိုမသွားခင်မှာပေါ့နော်ဂျမ်နေပါတယ်အတကုံသွားထားပြီးတော့လေ့ကျင့်ထားတာပေါ့နော်ဒါပေမဲ့တကယ်တမ်းတက်တဲ့ခါကျတော့လေဒီအမြင့်ကိုတက်တဲ့ခါကျတော့ပြဿနာဖြစ်နေတဲ့ဒူးကမနာပဲနဲ့ဒီမြင့်လာလေအသက်ရှူရခက်ပြီးတော့လေအဲ့လိုအရာမောတာလေနော်ခြေလန်းဆယ်လန်းလောက်လမ်းပြီးသွားရင်လူကဟောဟဲဖြစ်ပြီးတော့တခါထိုင်ရတာပေါ့နော်ဆိုတော့ဒါလည်းနောက်ထပ်လမ်းမှာတွေ့ရတဲ့မြို့ဟောင်းပေါ့နော်ဆိုတော့ဒီတောင်နိုင်ရန်တစ်လျှောက်မှာသူတို့မြို့တွေကိုပေါ့နော်အဲ့လိုလူနေတဲ့နေရာတွေကိုသူဖြစ်အောင်လုပ်ခဲ့တာပေါ့နော်အဲ့ဟိုသူတို့ရဲ့ဒီဇွဲလုံးလာဝရိယကိုတကယ်မချီကျူးပဲမနေနိုင်ဘူးပေါ့နော်ဒါကတော့ဆိုင်မွန်တို့ကဒီမြစ်ကမ်းဘေးကနေတက်လာတာပေါ့နော်ဆိုတော့ဒါတောင်တဝက်ကိုတော့ရောက်လာပါပြီလို့ဆိုတော့အဲ့ဒီမြစ်ကမ်းဘေးကနေဒီအထိတက်လာတာပေါ့နော်ဒါကတော့တောင်ထိပ်ရောက်ခါနီးမှာအမောဖောက်နေတဲ့ဗီဒီယိုပါလို့အရှိရသွားတဲ့ group ကိုလည်းအရေးအောင်မတွေ့ဘူးကိုနောက်မှာကြံခဲ့တဲ့ group ကိုလည်းအရေးအောင်မတွေ့ရဘူးကိုတယောက်တည်းလမ်းပေါ်မှာနောက်ထပ်တနားလောက်ဆိုရင်တော့တောင်ထိပ်ရောက်ပါပြီတော့ ဒါကတော့ဒီနောက်ဆုံး lunch နားတဲ့တောင်ထိပ်ပေါ့နော်မာချူပီချူကိုမရောက်သေးဘူးဒါတခြားတောင်တစ်ခုပဲရှိသေးရပေါ့နော်ဆိုတော့ကိုရောက်သွားတဲ့ခါမှာပေါ့နော်ကိုရှေ့ရဲ့အဖွက်တွေကကိုရောလက်ခုပ်တီးပြီးကြိုကြတာပေါ့နော်မေးပြီးတော့မေးရကျန်တဲ့သူတွေရောပြောတော့ဟဲမသိဘူးလို့ငါတို့ကကြံခဲ့တာလို့ငါတယောက်ပဲလို့လမ်းပေါ်မှာပြောတော့သူတို့အရန်အားနာတယ်ဟဲအဲ့လိုမှသိရင်နင်းကိုစောင့်ခဲ့ပါတယ်ပေါ့နော်အဲ့ကိစ္စမရှိဘူးဆိုရင်မှအဲ့ကိုရောက်သွားတဲ့ခါကျတော့လေ lunch ကလည်းမကြက်သေးဘူးဒီလားချက်ပေးနေရလို့ရအဲ့ဒါနဲ့အဲ့ဒီ lunch နေရာကနေပြီးတော့7မိနစ်လောက် lunch လျှောက်ရတဲ့ဒီနောက်မြို့ဟောင်းတစ်ခုကို guide ကပြန်ခေါ်သွားတာပေါ့ဆိုတော့တော်တော်လေးလာတယ်ဒီနေရာကလေဟိုအခုဒီမှာမြင်ရတဲ့အတိုင်းပဲပေါ့နော်ဒီတောင်နေရန်တစ်လျှောက်မှာပေါ့သူတို့မြို့ကိုဖြစ်အောင်တည်ထားတာလေတခါကျရင်စဉ်းစားရသည်လားဘာကြောင့်များအလောက်တောင်ခက်ကြီးပေါ့နော်မြေပြန့်တဲ့နေရာကိုရှာပြီးမနေဘဲနဲ့တို့တောင်ကြီးတွေကိုပေါ့နော်လာပြီးတော့တက်ပြီးတော့မြို့လောက်တာလေပေါ့စဉ်းစားကြည့်ဒီကြောက်ခဲတွေဆိုရင်လည်းပေါ့နော်မြစ်ဟိုအောက်ကနေရှိတဲ့မြစ်ကနေတော့တည်လာရတာလေနော်အမြင့်ကြီးကိုသူတို့အဲ့ဒါကြီးကိုတည်ပြီးတော့အဲ့ဒါတုံးချင်းနဲ့အဲ့ဒါမြို့ကိုတည်တာလေကြည့်ဒါလည်းဆိုရင်အမြင့်ကြီးမှာပေါ့နော်အဲ့ဒါဒီကြောက်ခဲတွေကအဲ့ဒီမြစ်ကနေ
ပြီးတော့သွားပြီးတော့သူတို့တည်ခဲ့တာဆိုတော့ဒီမှာ legal tip ပေါ့နော်ဒီနေရာမှာစိုက်ပျိုးရေးလုပ်တယ်လို့ယူဆရတာပေါ့နော်ဆိုတော့တော်လာတယ်ဒီနေရာကတော်တော်လေးမြင့်တယ်ပေါ့နော်လေလန်းအရန်တိုက်တယ်ဆိုတော့ Very spiritual. ဒါတော့ guide ကတော့ရှင်းပြနေတာပေါ့နော်ဒါတစ်ချိန်တုန်းကဟို Respect. ဘယ်လိုလူတွေဘယ်လိုနေခဲ့တယ်ဆိုတဲ့အကြောင်းပေါ့နော်ဒီအဆောက်အုံတွေကဘယ်လိုရည်ရွယ်ချက်တွေနဲ့အသုံးပြုခဲ့တယ်ဆိုတဲ့အကြောင်းဒါသူရှင်းပြနေတာပေါ့နော်ပြီးရှင်းပြပြီးတော့သူကအောက်ကိုဆင်းကြည့်ခြင်းဆင်းကြည့်လို့ရတယ်ဆိုပြီးဆင်းကြည့်ကြတာအဆင်းမှာတော့အဲ့လိုမခက်ဘူးဆင်းသွားတာပေါ့နော်ပြန်တက်လာတဲ့ခါကျတော့လူက၄ဘက်ကုန်းပြန်တက်ရတာလေနော်မလုံးနော် Yeah, just gotta go back up. Yeah, that's pretty high up. Yeah. This is like 3 stories house. Yeah. ။နေ့လေတနားလောက်ကြတော့ပေါ့နော် lunch ကကြက်ပြီးဆိုပြီးတော့ဒါ lunch ချပေးရပေါ့နော်။သမင်းကိုအဓိကစားတဲ့ဖရူးနိုင်ငံကလေ Asian တွေလိုပဲဒီပေါ့သူတို့ရဲ့ဒီအမေသားတဲ့ဆိုင်တော့သူတို့အဖာကာပေါ့နော်အဖာကာအသားကိုသူတို့ဒီမှာကျွေးတယ်ဆိုတော့တော်တော်လေးစားလို့ကောင်းတယ်အဲ့ဒီနေ့ lunch ကလေလူကလည်းအရန်မောနေလို့လားတော့မသိဘူးအကုန်လုံးကလေခေါင်းမဖော်တန်းအဲ့ဒါကြိတ်ကြတာပေါ့နော်အဲ့ဒါခုဒါစားပြီးတော့အများကြီးစားတော့တွေပို့တာပေါ့နော်ကဲစားပြီးတော့တဲ့ခါကျတော့တောင်ဆက်တက်မယ်ဆိုပြီးဒါအိတ်ဒီပါတွေပြန်လွယ်ပေါ့နော်ဆိုတော့ဒီနေရာမှာတော့သူတို့ restroom တွေပါတယ်အိမ်သားတွေပါတယ်ရှိရပေါ့နော်ဒီမှာ camp ချပြီးတော့နေတဲ့လူတွေလည်းရှိရပေါ့နော်ဆိုင်မနိုကတော့ဒီမှာlunch အတွက်ပဲနားပြီးတော့ဆက်ပြီးသွားတာပေါ့ဆိုတော့ဒီ lunch နေရာနေစဆိုရင်တော့နောက်တစ်2 နာရီလောက်သွားရင်ပေါ့နော်Machu Picchu ကိုရောက်တာပေါ့နော်ဒါလမ်းတစ်ထောက်မှာခဏနားတာပါလို့ Yeah, okay, pause it. ဒါကတော့လမ်းတစ်လျှောက်လုံးမှာအခက်ခဲဆုံးနေရာပေါ့နော် Gringo Killer လို့ခေါ်တဲ့နေရာ Gringo ဆိုတာလူဖြူကောင်ကိုပြောတာဟိုအရင်တော့ကမတက်နိုင်ဘူးပေါ့ဒီနေရာရောက်ပြီဆိုရင်လူဖြူတွေမတက်နိုင်ဘူးဆိုပြီးမှနာမည်ပြောင်းပေးတယ်လို့ပြောကြတာပေါ့နော်ဆိုတော့ဒါကလုံးဝ၄ဖက်ထောက်ပြီးတက်ရတာသူတို့ပဲမဟုတ်ဘူးကိုတွေလည်း၄ဖက်ထောက်ပြီးတော့ဒီကတက်ခဲ့ရတာပေါ့နော်ဆိုတော့ဒါတက်ပြီးသွားတဲ့အခါကျတော့တကယ်ကိုတောင်ထိပ်ကိုရောက်သွားတာပေါ့ဆိုတော့ဒီနေရာကနေပြီးတော့ပေါ့နော် Sun Gate လို့ခေါ်တဲ့ Machu Picchu ကိုလမ်းမြင်နေရပါပြီလို့ဆိုတော့ဟိုးဘက်မှာမြင်နေရတာ Machu Picchu ပေါ့နော်ဒီနေရာကတော့ Sun Gate လို့ခေါ်တာပေါ့ဆိုတော့ဒီနေရာကတော့ပထမအဆုံး Machu Picchu ကိုပေါ့နော်စမြင်ရတဲ့နေရာပါလို့ဆိုတော့ဒီကနေပြီးတော့နောက်ထပ်မိနစ်30လောက်မိနစ်30 40လောက်ထိသွားမှာပဲ Machu Picchu ရောက်တာပေါ့နော်ဆိုတော့မြင်ရလားတော့မသိဘူးဒီကနေဒါတော့ဆိုတော့ဟိုမှာမြင်ရတဲ့ကားလမ်းတွေကတော့ Machu Picchu ခုနကတော့ပေါ့နော်စီးလာတဲ့ယထာကနေပြီးတော့ဘူဒါယုံကနေပြီးတော့ဘတ်စကာစီးပြီးရင်တော့ Machu Picchu ကိုတက်လာလို့ရတာပေါ့နော်ဆိုတော့ဆိုင်မွန်တို့ကတော့ဟိုတက်တောင်တက်တာနဲ့သွားရမယ့်ခရီးကိုမရွေးဘဲနဲ့ပေါ့ပင်ပင်မမနဲ့တက်ရတဲ့ခရီးကိုရွေးတဲ့အခါကျတော့ဒါပေမဲ့လည်းပျော်တာပေါ့နော်ဘာလို့ဆိုကိုကလေအရန်တနေကုန်ကြီးပါဟို6နိုင်9နိုင်ကြီးပါလောက်တောက်တက်ပြီးမှမြင်ရတဲ့အခါကျတော့ပေါ့အရန်ပို့ပြီးအရသာရှိတာပေါ့နော်ဒီ view ကိုမြင်ရတာ So fun. အိမ်မက်လိုလိုပဲဒီနေရာကိုရောက်လာပါတယ်လို့ Machu Picchu ပါလို့ Machu Picchu Machu Picchu Look at that mountain. ဆမ်မွန်ကတောင်တော်တော်များများတက်ဖူးတာပေါ့နော်ဆိုတော့ဒီ National Park တွေဆိုရင်လည်းရောက်ဖူးတယ်ဒါပေမဲ့ဒီနေရာကလေတကယ်အရန်ကိုလှတာဒီလားဟိုကိုနဲ့ It's insane here ပို့ပြီးတော့နီးစပ်တယ်လို့ခံစားရတဲ့ရာသီဥတုနဲ့ဒီရှုခင်းတွေကြောက်မို့လို့လားတော့မသိဘူးပေါ့နော်အရန်ကိုပေါ့လှတယ်လို့ခံစားရတာပေါ့နော် yeah ဒီခီးစထွက်လာတော့လေဖြစ်ချင်တော့ဆမ်မွန်ကတောက်ကြနေလောက်ကလေးကလူကဖျားချင်ဖြစ်နေရအယုံမကလေးကလေအဲ့ဒါလူကနာရီတရွှတ်ရွှတ်ဖြစ်နေတာပေါ့အဲ့ဒါငါတော့ဖျားရမှာပဲဆိုပြီးတော့ဆေးအသေးတောက်ပြီးတော့စနေနေ့မနေ့အစောကြီးပေါ့နော် flight နဲ့စထွက်လာတော့လူကနေ့တစ်ဝက်လောက်ထိတော့ကောင်းသေးတယ်ဒီလားအဲ့ကိုလံဘီယာလည်းရောက်တဲ့ခါကျတော့လူကအဖျားဆက်တက်လာ
အခါကျတော့ဆေးတွေလည်းတောက်တာပေါ့နော်အဲ့ဒါနဲ့ Costco မှာလည်းတညအိတ်တဲ့အထိလူကမသက်တာအောင်နောက်မနေ့ကျတော့လုံးဝလူကကျသွားတာဒီလားအဲ့လိုနေမကောင်းကြီးနဲ့အဲ့လိုအဖျားငွေ့ငွေ့နဲ့ပဲအဲ့လိုရှောက်သွားနေရလေနော်ကိုကလေခရီးကိုတကူးတကကြီးပြင်ဆင်ထားရဆိုတော့အဲ့ဒါနဲ့အရန်စိုးရင်တာဒီလားနောက်မရက်ကျတော့မနေ့အစောကြီး4 နာရီထားပြီးတော့မှချူပီကျူစတက်တော့လေငါအဖျားနဲ့ပေါ့နော်ဟိုလူကအရန်နှုံးနေရလေအဲ့ဒါကြောင့်လည်းပါမှာပေါ့နော်လူကတောက်တက်တော့အရန်ငကိုကထက်ပို့ပြီးတော့ပင်ပန်းတာပေါ့နော်ဆိုတော့လူကအားမရှိဘူးဒါပေမဲ့ဖြစ်ချင်တော့အဖျားတောင်လဲစတက်ရောအဖျားကလေထူးထူးဆန်းဆန်းဒီလားကျသွားတယ်ဆိုတော့လူကအားမရှိတာတခုကလွဲလို့ပေါ့နော်အဲ့လိုအဖျားကြောင့်မလို့ဒီခရီးစဉ်ကနောက်နေသွားတာမျိုးတော့မရှိဘူးပေါ့နော်စကားပြောတဲ့ခါတောင်မှလူကနာတမ်းပါနေရပါတော့မာချူပီချူလည်းတက်လိုက်ရောလူကအဖျားတွေကအကုန်လုံးကျသွားတာပေါ့နော်အဲ့ဒါတော့ထူးထူးခြားအမှတ်ရပါပဲလို့ဆိုတော့ဒီမာချူပီချူကိုမြင်ရတဲ့ဒီ principal view point ကိုရောက်တဲ့အခါကျတော့ညနေ9 နာရီခွဲလောက်ရှိပေါ့နော်ဆိုတော့ view point ကနေပြီးတော့ဆင်းလာပြီးတော့ဒီ bus ကားစီးပြီးတော့ camping သွားမယ်နေရာကိုသွားတာပေါ့နော်အဲ့ခါကျတော့ညတကောင်ဖြစ်နေပြီပေါ့နော်camping သွားရတယ်မမှန်ရပဲအဲ့လိုလမ်းမီမရှိမှာပေါ့နော်တော်သေးတာပေါ့တက်မီနေပါတယ်ပါတော့ဒါကတော့သူတို့ကိုရောက်သွားတဲ့ခါကျတော့ camp နေပါတယ်အစင်းစင်းလုပ်ထားပေးပြီးသားပေါ့နော်အထဲမှာသူတို့ကဒီမွေးရတဲ့အိယာခင်းနေပါတယ်တော့အကုန်လုံးထည့်ထားပေးရပါတော့ကိုရီးယားတော့ဟိုဒါတော့ဆိုင်မွန်ရဲ့တကူတော့တဲလေးပါလို့ဆိုတော့ဒီမှာတညအိတ်တာပေါ့နော်တညလုံးကောင်းကောင်းကိုမအိပ်ရဘူးဘာကြောင့်လဲဆိုတော့လေကြက်ဖတွေကတညလုံးတွန်တာဆိုတော့ဗမာပြည်မှာတော့ကကျတော့ကြက်ဖဆိုတာမနဲ့မိုးလင်းခါနေမှတွန်တာလေနော်ဒါပေမဲ့ဒီကကြက်ဖတွေက7 နာရီမှာတစ်ခေါက်တွန်တယ်မနေ့2 နာရီမှာတစ်ခေါက်တွန်တယ်ပြီးတော့မနေ့4 နာရီမှာတစ်ခေါက်တွန်တဲ့ခါကျတော့လူကလေအိတ်တော့မယ်လို့ကြံလိုက်တန်းလေကြက်ကကြက်ဖတွေတွန်တာနဲ့နူးလာတယ်တညလုံးမအိပ်ရဘူးပေါ့နော်ဒါနောက်မနေ့ကျတော့လဲမနေ့4 နာရီထပြီးတော့ဒါ breakfast စားပြီးတော့မာချူပီချူအထဲကိုပေါ့နော်ထိုးဝင်ဖို့အတွက်အစောကြီးကိုသွားပြီးတော့သွားရတာပေါ့နော်ဒါနေ့4 နာရီကနေပြီးတော့camp site ကနေဒါမြို့ထဲကိုသွားရတယ်ဒါမာချူပီချူရဲ့တောင်ချင်းမှာရှိတဲ့မြို့ကလေးပေါ့နော်ဆိုတော့ဒီနေရာနေပြီးတော့မာချူပီချူကိုသူကဘတ်စကားနဲ့ပေါ့နော်အကျိုးအပို့လုပ်ပေးတာဒါဘတ်စကားဂိတ်မှာပေါ့နော်အားလုံးစောင့်နေကြတာဘတ်စကားဂိတ်တန်းကလည်းလူကလည်းအများကြီးပေါ့နော်ကိုယ့်အရှိမလူ100လောက်ရှိရင်ဒါပေမဲ့တော်သေးတာပေါ့သူတို့ရဲ့ဒီဘတ်စကာ system က very efficient ဖြစ်တဲ့အခါကျတော့လေအများကြီးတော့မစောင့်လိုက်ရပါတော့မိနစ်20လောက်စောင့်လိုက်တာနဲ့ဒီဘတ်စကာစီလို့ရတာပေါ့ဒါကတော့မြို့ထဲကအိမ်တွေဆောက်ထားတဲ့ပုံတွေပါလို့ဟိုကိုယ်စိတ်ထဲမှာတော့နော်တောင်ကြရင်များကြီးလာလို့ရှင်ဒီအိမ်တွေအကုန်ပြိုတော့မှာပဲဆိုပြီးစဉ်းစားရလေနော်ဒါကတော့မာချူပီချူကိုဝင်ရပါပြီလို့ဆိုတော့ဒါပထမဆုံးဝင်သွားတဲ့ gate ကလေးပေါ့နော်ဆိုတော့မာချူပီချူကိုရောက်သွားတဲ့ခါကျတော့မနေ့9 နာရီလောက်ဖြစ်သွားတယ်ပေါ့နော်မနေ့9 နာရီ6 ခွဲ 9 နာရီလောက်ဖြစ်မယ်ဆိုတော့အဲ့လိုမြူတွေအရန်ဆိုင်နေသေးရပေါ့နော်ဆိုတော့အဲ့ဒါနောက်တနာရီလောက်ကြာတဲ့ခါကျမှပဲနေထွက်လာတဲ့ခါကျမှပဲ view တွေကိုသိချမြင်ရတာပေါ့Moon Temple. Okay, Moon Temple, guys. Where is located the Moon Temple? Nice, no similar, but it's located not close or to the top of Huayna Picchu Mountains, no? Close to the Inca house.
Just look at the tiles. ဆိုတော့ Machu Picchu မှာမြင်နေရတဲ့အရာအားလုံးက original မဟုတ်ဘူးပေါ့နော်။ဒါပေမဲ့အခုဒီမှာ guide ပြနေတဲ့ဟာတွေက original ပေါ့နော်ဆိုတော့ဟို original ဟုတ်မဟုတ်ဘယ်လိုသိနိုင်လဲဆိုလို့ရှိရင်ဒီ original စီထားတဲ့ကြောက်တွေဆိုရင်ညီနေရပဲနော်ပေါ့နော်ဟိုမညီဘဲနဲ့အပေါ်မှာဒီအခုဒီအဆောက်အုံဆိုတဝက်လောက်ထိကညီပြီးတော့အပေါ်ကဟာဆိုမညီတော့ဒီအပေါ်ကဟာဆို restoration ပြန်လုပ်ထားတာပေါ့နော်ဒီ kit တဲ့နောက်ပိုင်းမှာပြန်ပြီးတော့သူပြန်ပြီးတော့မွမ်းမံထားတာပေါ့ဒါတွေဆိုလို့ရှိရင်အခုမြင်နေရတဲ့ဒီဘေးနားနေရတယ်ဆို original ပေါ့နော်ဒါဆိုတော်တော်လေးညီရဲဆိုတော့အဲ့ဒါဒီအပေါ်ပိုင်းကဒီအချွန်နေပေါ့နော်အဲ့ဒါတွေကျတော့သူကပြန်ပြီး restoration လုပ်ထားတာဆိုတော့ဒါတွေအခုမြင်နေရတဲ့ဟာတွေကတော့ original တွေပါတော့ What do they use this for? This space? To put some candles, no? Like ceramics, some like some decoration. Oh, okay. That's so cool. Can you get closer now? If you have snacks, then probably yeah. Baby mama. Ooh. ဒါကတော့မြို့တကားပေါ့နော်ဆိုတော့တို့ဒီမှာအရင်တော့ကတော့ဒီမှာတစ်သားတကားရှိခဲ့တယ်ပေါ့နော်ဆိုတော့ဒါကိုရှင်းပြနေရပြီးတော့ဒီနေရာကတော့ဒီMachu Picchu တစ်ခုလုံးမှာပေါ့နော်သူကဒီနေရာဟို special အဖြစ်ဆုံးနေရာဘာကြောင့်လဲဆိုတော့ဒီ line ကိုကြည့်လိုက်လို့ရှိရင်သူကတညီတယ်လေနော်တဖြောင်းနဲ့မြင်းနဲ့သူဒီမှာဆောက်ထားတာပေါ့ဆိုတော့ဒါတွေကအကုန်လုံး original ကြောက်တွေပါတော့အော်ရာလေအဲ့လောက်နှစ်တွေအကြာကြီးဖြစ်သွားတာတော့မှလေဟိုတောင်ပြိုတာတို့မြေပြိုတာတို့မရှိဘူးငလင်လောက်တာတွေပါလေရှိခဲ့မှာပဲပေါ့နော်အဲ့ဒါရှိရင်တောင်မှဒါမပြိုတဲ့ဟာကိုအော်တာပေါ့နော်ဆိုတော့ဒါ guide ကရှင်းပြနေတယ်ဒီအောက်ကဟာတော့ original ပေါ့နော်အပေါ်ကဟာတော့ဒီပြန်ပြီး restoration လုပ်ထားတယ်ဆိုတဲ့အကြောင်းကိုပေါ့ We're using these houses, no? To use, to stay here, no? And just we're using not the same material, not to make the reconstruction about the Houses, no? About the roof house. One of these days, we'll get back the time we borrowed. One of these nights, I won't worry about tomorrow. One of these moments will stick in my mind. And one of these afternoons, I swear, we'll get up and we'll leave this time. We never make it very far. I like you riding in my car with your banjo on your knee. I like you singing my songs back to me. I'm trying to stay between the lines that you read on my palm. I'm a man on fire. I'm a man
trying to stay calm. Just one cloud together after Funny three. how Alright? life Yeah, is you what already you just give and imagine what you take. walking and somebody up there everywhere, no? And some people playing music. It's funny how waiting around is just another big mistake. It's funny how everything's a circle coming back again. So we laugh at ourselves when we pass ourselves coming round the bend. We never make it very far. Like you're riding in my car with your banjo on your knee. I like you singing my songs back to me. I'm trying to stay between the lines that you read on my palm. Machu Picchu ကိုမနေ့6နာရီလောက်ကတက်သွားတာပေါ့နော်မြို့ထဲကိုပြန်ရောက်တော့တောင်ချေရမြို့ကလေးကိုပြန်ရောက်တော့နေ့လယ်12နာရီခွဲပေါ့နော်ဆိုတော့ဒါကတော့မြို့ကလေးမှာပေါ့နော် lunch စားပြီးတော့ရထားစီးပြီးတော့ Costco မြို့ကိုပြန်ပါတယ်လို့ဆိုတော့တော်တော်လာတယ်ရှုခင်းနေရလေဒီသူတို့ကဒီ tourism ကိုတိတ်တိကျကျအောင်လုပ်ထားတာဒီရထားဆိုလို့ရှိရင်ပေါ့နော်ဒီMachu Picchu ကိုသွားတဲ့ပြီးတိုင်းရထားပေါ့နော်ဆိုတော့ဒါကတော့နောက်အဲ့ဒီနေ့မှာပေါ့နော်Costco မှာတညအိပ်ပြီးတော့နောက်မနေ့ကျတော့ဒီ breakfast စားပြီးတော့ဒါသူတို့ရဲ့ရက်ကန်း museum ကိုသွားလဲတာပေါ့နော်ဆိုတော့ဒီမှာတခုထူးခြားတာတွေ့တာကလေဒီ Peru နိုင်ငံရဲ့ရက်ကန်းအကွက်တွေကလေကချင်တွေရဲ့ရိုးရာအကွက်တွေနဲ့အရန်တူတာဆိုတော့ဒီအခုဒီနေရာမှာဆိုတာသူတို့ရဲ့ရက်ကန်းအကွက်တွေကဘယ်ဟာကိုအတိတ်ပဲဖော်ဆောင်တယ်လဲဆိုတော့သူတို့ပြောပြထားတာပေါ့ဆိုတော့ဒီဝတ်စုံကြည့်မယ်ဆိုလို့ရှိရင်ဒီအကွက်တွေကိုတေချာကြည့်မယ်ဆိုလို့ရှိရင်ဒီကချင်ရိုးရာအကွက်တွေနဲ့အရန်ဆန်တာပေါ့နော်ဆိုတော့ဆမ်မွန်းတော်မှာဒီမှာသူတို့ရဲ့ရိုးရာအကွက်တွေနဲ့လောက်ထားတဲ့ဒီပစ္စည်းလေးတွေလက်ဆောင်ပစ္စည်းလေးတွေဝယ်လာသေးရပေါ့နော်ဆိုတော့ရုပ်တရက်ကြည့်လိုက်ရှင်ပေါ့နော်ဟိုပန်းရောင်ဖြစ်နေရလွယ်လို့တကယ်မှအနီရောင်သာဖြစ်နေခဲ့မယ်ဆိုလို့ရှင်ဒါကချင်ရိုးရာရက်ကန်းအထည်လို့တော့ပြောလို့ရတယ်ပေါ့နော်ဒါကတော့နောက်တစ်ရက်ပေါ့နော်နောက်တစ်ရက်ကျတော့ပေပေါင်း16000အမြင့်မှာရှိတဲ့ Rainbow Mountains လို့ခေါ်တဲ့ဒီနာမည်ကြီးရဲ့နေရာပေါ့နော်ဒါလည်းတောင်တက်ခီရွယ်ဆိုတော့လူတွေကလွန်ခဲ့တဲ့ရက်ကပဲတရက်ပဲနားတာပေါ့နော်တရက်ပဲနားပြီးတော့နောက်တရက်ကျတော့ပြန်တက်တာဆိုတော့လေတော်တော်လေးကိုလူကအီစလမ်ဝေနေဒူးတွေဆိုလိုက်ချအောင်လို့ပေါ့နော်အားလည်းမရှိဘူးအဲ့ဒါတငယ်ချင်းရောကိုရောညောင်နာနာနဲ့အဲ့ဒါတက်ကြတာပေါ့နော်ဆိုတော့ तू ကအရန်မြင့်တဲ့နေရာမှာရှိလို့လားမသိဘူးတချို့လူတွေဆိုရင်ပေါ့နော်ဟိုအသက်ရှူရအရန်ခဲတော့အောက်ဆီဂျင်အောင်ရှူရတာပေါ့ဆိုတော့မြင်တဲ့အတိုင်းပဲဒါရေခဲတောင်နဲ့ကိုနဲ့ကလက်တကန်းအိမ်မှာဖြစ်နေပြီလေနော်ဆိုတော့ရေခဲတောင်တွေရှိတဲ့အမြင့်ကိုကတက်တာဆိုတော့ပေပေါင်း16000ကျော်မှာရှိပါတယ်လို့ဒီ Rainbow Mountains ကတခုထူးခြားတာသူကတော့ဒီမှာနေတဲ့ community ကဒီ indigenous လူမျိုးတွေကပိုင်တာပေါ့နော်ဆိုတော့ဒါဒီမှာရသမျှပတ်စံနေအကုန်လုံးကသူတို့ရဲ့ community ကိုပြန်သွားတာပေါ့ဆိုတော့ဒါကတော့နာမည်ကြီးရဲ့ Rainbow Mountains ပါလို့ဆိုတော့မတက်နိုင်ဘူးဆိုလို့ရှိရင်ပူစရာမလိုဘူးပေါ့နော်သူတို့ကဒီတောင်ချင်ကနေတောင်ထိပ်ရောက်တဲ့အထိပေါ့နော်ဒီမြင်းနေနဲ့တက်လို့ရတာပေါ့နော်တယောက်လူတယောက်ကို$20ပေးလို့ရှင်ပေါ့နော်မြင်းနဲ့တက်လို့ရပါတယ်လို့ဒီနေရာရောက်သွားတဲ့ခါကျတော့လေဒါကတော့တကယ်ဟိုတခြားဂျိုရောက်သွားသလိုမျိုးပဲเนาะကိုကဘာကိုအမှတ်ရမိသွားလဲဆိုလို့ရှင်အိုက်စလန်မှာတော့ကမနာလကွာဆိုတဲ့နေရာလေးเนาะအဲ့နေရာကိုရောက်သွားသလိုမျိုးပြန်ခံစားရတာပေါ့ဆိုအဲ့နေရာဆိုတော့တကယ်ဟိုပေါ့เนาะတက်ပင်လည်းမရှိဘဲနဲ့ဒီမီးတောင်ချော်ရည်တွေနဲ့ဒီလိုကွင်းပြင်ထီထီနဲ့တောင်တွေပဲရှိတဲ့နေရာလေးဆိုတော့ဒီနေရာရောက်သွားတဲ့ခါကျတော့အဲ့ဒီအိုက်စလန်ကနေရာကိုပြန်ပြီးတော့အမှတ်တရဖြစ်သွားပါတယ်လို့
ဒါကတော့ဒီမြို့ကိုပြန်လာတဲ့လမ်းမှာပေါ့နော်အဲ့ရွာကလေးမှာပွဲလုံနေတာပေါ့နော်အစောတုန်းကပြောထားလို့ပဲပွဲအရမ်းကြိုက်တယ်ပေါ့နော်ဒီမြို့ကလူတွေကအခုဒါအဲ့ဒီညတောင်တက်ပြီးတော့ပြန်လာတညအိပ်ပြီးနောက်မနေ့ပြန်သွားတဲ့ခါကျတော့နောက်မနေ့ပေါ့နော်ရှောက်သွားတဲ့ခါကျတော့လည်းဒီမြို့လေကောင်မှာအကတွေကျင့်နေကြတာပြန်တွေ့တာပေါ့နော်နောက်ထပ်ပွဲတစ်ခုရှိတဲ့ပုံပါပဲဆိုတော့ဒီ Costco ရဲ့ဟိုအမှထင်ရှားတဲ့အမှတ်သားကတော့ဒီ rainbow flag ပေါ့နော်ဆိုတော့အစကိုကမသိရောက်သွားတော့ဟောသူတို့ကဒီမှာ pride ကိုများကျင်းပနေသလားဆိုပြီးမကိုယ်စိတ်ထဲမှာထင်တာတကယ်တော့ဒီ rainbow flag ကပေါ့နော်သူတို့ Costco မြို့တော်ရဲ့မြို့အလံဖြစ်ပါတယ်ဆိုပြီးမှအကိုက်ကရှင်းပြပါတယ်လို့နောက်မနေ့မှာတယောက်တည်းပေါ့နော်တကယ်ချင်းချင်းလည်းများအိတ်နေတော့ကိုတယောက်တည်းအဲ့ဒါမြို့ထဲမှာဟိုတီဒိုးပြီးတော့ပတ်ကြည့်တာပေါ့နော် Hola, buenos días. Hastaဒါကဈေးထဲကိုပြန်ပတ်ကြည့်တာပေါ့နော်ဟိုတနေ့ကကျတော့ကိုရောက်သွားတော့ငါပစ္စည်းတွေပါတယ်အကုန်လုံးမစုံသေးတဲ့ခါကျတော့ဒီနေ့ရောက်သွားပြန်တော့လဲအရန်စောတဲ့ခါကျတော့တချို့ဆိုင်တွေကမဖွင့်သေးဘူးပေါ့နော်ဒါကတော့ဒါသူတို့ရဲ့ဈေးဆိုင်မုတ်စားတန်းပေါ့နော်ကိုကလေစားတော့စားချင်တယ်သိလားဒါပေမဲ့စကားလည်းမပေါက်တဲ့ခါကျတော့ဘယ်လိုမာလို့မာရမှလည်းမသိပဲနဲ့လေမစားဖြစ်ခဲ့ဘူးအလူကတကယ်တော့ပိုက်စာနေတာနောက်ဆုံးကျတော့ပိုက်စာတာမခံနိုင်တဲ့ခါကျတော့လမ်းဘေးကနေရောင်းတဲ့ဟာတွေပေါ့နော်စားဖြစ်သွားတာအစားတော့ဘိုက်နာမှာကြောက်တာပေါ့နော်ဒါပေမဲ့ကွာနောက်ဆုံးနေ့ဆိုတော့အဲ့လိုမှပဲမစားပဲနဲ့ပြန်သွားမှလည်းကွာနှမျောရလေနော်သူတို့ရဲ့တကယ်ဟိုလမ်းဘေးကအစားစားလည်းစားဖို့ချင်တဲ့ခါကျတော့အဲ့ဒါစားတာပေါ့ဒါကတော့အသားငါးတန်းပေါ့နော်ဒါအသားစိမ်းနေဗမာပြည်ဈေးရောတော့တတိယတော့ရပေါ့နော်ဒီဗမာပြည်လိုပဲသူတို့အပြင်မှာပဲသူတို့ပဲခုတ်ပြီးတော့ရောင်းကြတာပေါ့စူပါမားကတ်တွေလည်းရှိရယ်ဟိုအစင်တင် pack ပြီးသားပေါ့နော်ဒါပေမဲ့ဒီနေရာလေးကျတော့ပို့ပြီးတော့ local ကြတာပေါ့ဒါကတော့နိုင်ငံခြားသားတွေမလာဘူးပေါ့နော်ကိုတယောက်ပဲတက်တောင်းနဲ့အဲ့ဒါသွားတာဘောတော့တိတ်မသိတာဘူးပေါ့နော်ဘာကြောင့်လဲဆိုကိုကလည်းသူတို့လိုပဲဆိုတော့လေဒါနောက်တစ်ခုကလေ Costco မှာလေရင်းနှင်း pig တွေကိုလေသူတို့ဟင်းဖြစ်ချက်စားရတယ်ဒီလားအဲ့ဒါအခုဒီမှာအဲ့မှာလမ်းဘေးမှာအဲ့ဒါမြင်နေရအဲ့ဒါသူတို့ရောင်းနေတာကိုမျက်စိထဲမှာတော့ကြွက်လို့မမြင်ရလေနော်မစားရဲဘူးအဲ့ဒါသူတို့အဲ့လိုဘုံနေနဲ့အဲ့ဒါရောင်းကြတာပေါ့နော်နောက်တစ်ခု Costco ကလေအရန်စားကောင်းတာပါလဲဆိုတော့သူတို့ဖုတ်တဲ့ပေါင်မုတ်တွေလေတော်တော်လေးစားကောင်းတယ်ပေါင်မုတ်တွေလည်းစမ်းကြည့်ပါလို့ recommend ပေးပါတယ်ပြီးတော့ cheese တွေလေနော် cheese ကတော့ share ကောင်းတယ်ပေါ့နော်အဲ့မနေ့တုန်းကဆိုင်မွန်းတော်မှာဒီသူတို့ရဲ့ငွေနဲ့ဆိုရင်ပေါ့နော်2 soles သူတို့ရဲ့ပတ်စံနဲ့ဆိုတဲ့ကျပ်ပေါ့နော် American dollar နဲ့ပြောမယ်ဆိုရင်တော့ပြား60လောက်ပဲပေးရအဲ့ဒါ cheese ပေါင်မုတ်ညက်တစ်ခုပဲစားတာပေါ့နော်တော်တော်လေးကောင်းတယ်ဒါကတော့နောက်ဈေးတစ်ခုပေါ့နော်ဒါလည်း wet market ပေါ့ဒီနေရာနဲ့အသားစိမ်းငါးစိမ်းတွေရောင်းတယ်ပေါ့ဒီနေရာကတော့နိုင်ငံခြားသားတွေမလာဘူးကိုပဲshare ဒိုးပြီးတော့เนาะအကြောင်းလဲဆိုတော့ဒီလိုနေရာတွေသွားတဲ့ခါကျလို့ရှိရင်လေကိုမြန်မာပြည်ပြန်ရောက်သွားလို့မျိုးအငွေ့အသက်ကိုခံစားရတာလေเนาะမြန်မာပြည်ပြန်လာတော့အရန်ကြာသွားပြီပေါ့เนาะပြန်လဲလောဆယ်လဲပြန်ဖြစ်တော့မှမထင်ဘူးပေါ့เนาะဆိုတော့ဒီလိုမျိုးနေရာမျိုးရောက်သွားတဲ့ခါကျတော့ကိုအိမ်ကိုရောက်သွားလို့မျိုးအဲ့လိုခံစားရတာပေါ့เนาะဆိုင်မို့ကပုံမှန်ဆိုလို့ရှိရင်ပေါ့နော် international ခရီးတွေသွားလို့ရှိရင်တယောက်တည်းသွားတာများတာပေါ့နော်ဒီတစ်ခေါက်ခီးစဉ်ကတော့တကယ်ချင်းလည်းများတယ်သူတို့လည်း like ချင်တယ်ဆိုပြီးတော့အဲ့ဒါသူတို့နဲ့ schedule ညှိပြီးတော့သွားဖြစ်သွားတဲ့ခီးစဉ်လေးပေါ့နော်ဆိုတော့တကယ်ချင်းလည်းများကလည်းသူတို့ကအဆင်ပြေတယ်သူတို့က Spanish လို့ပြောတဲ့ခါကျတော့လေလမ်းခရီးမှာပေါ့နော်ဘယ်လိုစကားပြောရတာပါအရန်အဆင်ပြေရပေါ့နော်ဒါပေမဲ့လည်းဆိုင်မို့ကအဲ့လိုတယောက်တည်းတီးတန်းအဲ့လိုရှောက်သွားကြည့်ရမျိုးလည်းကြိုက်တဲ့ခါကျတော့ပြီးတော့သူတို့လည်းများတယ်မနေ့စောစောမထားတဲ့ခါကျတော့ဆိုင်မို့ကမနေ့6နာရီလောက်ဆိုထားပြီးတော့အဲ့လိုမျိုးဒီ local နေရာတွေရှောက်သွားရတာသဘောကျတာပေါ့နော်အကုန်လုံးခြုံပြီးပြောရမယ်ဆိုလို့ရှိရင်အရန်သဘောကျပါတယ်လို့ဟိုပေးရတဲ့ပတ်စံနဲ့တန်တဲ့ပေါ့ခရီးစဉ်လေးတစ်ခုပေါ့နော်ပြီးတော့ကိုနဲ့ရုပ်ချင်းစင်နဲ့ယဉ်ကျေးမှုစင်နဲ့အစားအသောက်တွေစင်တဲ့နိုင်ငံကိုသွားလည်ရတာဆိုတော့လေအရန်ကိုကျင့်တတ်တဲ့ပျော်ရွှင်ခဲ့ရတဲ့ခရီးစဉ်လေးတစ်ခုပါလို့ဆိုတော့အဆုံးထိကြည့်ပေးတဲ့အတွက်ကြောင့်မလို့လဲအားလုံးကိုကျေးဇူးတင်ပါတယ်လို့နောက်ခီးပြန်ထွက်တဲ့ခါကျရင်ပြန်ဆုံးပါမယ်နော်လို့ဘိုင်ဘိုင်